အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေဆက်လက်များစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ်ဝရလောကဇလံကတော့စာရေးသူဇေယနာရာမညာရဲ့အောင်မြတ်တာနဲ့မြေဆွဲတရေဆိုတဲ့ဝရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်စုံတော်မြတ်ရွာမှာမချမ်းပုံဆိုရင်ခလေးကစာခွေးကစုံမသိတဲ့သူမရှိဘူးဘာကြောင့်သိရလဲဆိုတော့မချမ်းပုံကရွာမှာနေပြန်တို့ပေးစားတယ်ရွာကလူတွေဆိုတာကလည်းတနေ့လုံမှာတနေ့စားတဲ့ခြင်းနေမလို့မချမ်းပုံနဲ့လှုပ်ခင်းနေဆိုတာဘယ်သူမှမရှိဘူးမချမ်းပုံဆိုတာကလည်းအလုံးစုံရှိမှအသက်40ဆွန်းဆွန်းမှရုပ်ကလည်းရွေးချမ်းရည်ရိုးဆိုပေမဲ့ကိုလုံးကိုပေါက်ကတော့အရန်ကုန်လာတယ်ဒါပေမဲ့လည်းမချမ်းပုံရဲ့ပါးစပ်ကိုကြောက်လို့ဘယ်သူမှအနာမကပ်ရဘူးမချမ်းပုံရဲ့မိဘတွေကတော့လေအကောင်ပေါင်းမြောင်များစွာပိုင်ဆိုင်ထားတဲ့တရေတွေဖြစ်တဲ့အတွက်သူတို့တည်တဲ့အခါမှာတော့ပိုင်ဆိုင်သမျှပစ္စည်းတွေကိုမောင်နှမနှစ်ယောက်ဖြစ်တဲ့အမဖြစ်သူမချမ်းပုံနဲ့မောင်ဖြစ်သူမြင့်မောင်တို့ကိုခွဲယူပေးခဲ့တယ်။မချမ်းပုံကတော့မောင်ဖြစ်သူယူတဲ့မိမကိုမကြည့်ယူတဲ့အတွက်မင်္ဂလာဆောင်ပြီးတဲ့အချိန်ကစလို့စကားလုံးဝမပြောတော့ဘူး။မြင့်မောင်ကလည်းသူရထားတဲ့အမိုးတွေနဲ့ရွာမှာလူချမ်းသာတယောက်ဖြစ်နေပြီးပိုင်ဆိုင်တဲ့လေတွေကိုတင်းငားတဲ့နေထုံရလောက်ကိုင်းကအဆင်ပြေလို့ပြောရမယ်မချမ်းမုံကတော့ဘသူ့ကိုမှမယုံတဲ့အတွက်ယောက်ျားလည်းမယုံလှုပ်လည်းမလှုပ်မနဲ့ငွေကိုသာစိုက်မမနဲ့ရှာဖွေခဲ့တယ်မချမ်းမုံနေတဲ့အိမ်နဲ့ချန်ကတတော်ကိုကျေတာမိဘတွေရှိတဲ့ကလေးကစိုက်ပျိုးခဲ့တဲ့သီးပင်စားပင်တွေကချန်ဝန်းထဲမှာအပြည့်ပဲရွာတွေကလူငယ်လူလက်ပိုင်းတွေကမချမ်းပုံလေးကိုစောင့်ပြီးခြံထဲကတင်းနေတဲ့ကိုပူစားကြတယ်။မမေ့ရင်တော့ဘာမှမဖြစ်ပေမဲ့မိသွားတဲ့အခါမှာတော့ဖေးကိုင်းမိကိုင်းပြီးတော့အတုတ်ခံဆဲခံရပြီးသားမှတ်ပြီးတော့မချမ်းပုံကသူ့ပိုင်းတဲ့ပစ္စည်းတွေကိုဘယ်တော့မှအိမ်မှာမထားဘူး။ဘာလို့လဲဆိုတော့လုံခဲ့တဲ့နှစ်နှစ်လောက်ကသူ့အိမ်အခိုးခံဒီလိုအတွင်းပစ္စည်းတော်များပါသွားခဲ့တယ်။ဒါကြောင့်သူ့ပိုင်းတဲ့ပစ္စည်းတွေကိုအိမ်မှာမထားတော့ဘဲနဲ့တနေရာမှာဖွက်ထားတယ်လို့ယွာကလူတွေကပြောကြတယ်ဘလို့နေရာမျိုးမှာဖွက်ထားတယ်ဆိုတာကတော့ဘယ်သူမှသိကြမသိကြဘူးတနေ့ဘိုးဘယွာကနေအကျွေးတောင်းပြီးပြန်လာပူလို့ဆိုပြီးယွာကနေအပူရှက်ပြီးတော့ရုပ်တရက်တေဆုံးသွားခဲ့တယ်ဆုံးတဲ့သူကလည်းစောင့်ဝင်လို့ပေးစရာရှိတဲ့သူတွေကလည်းပြောလို့ရှင်တို့အချို့ကလည်းမကျမ်းမူရဲ့ကောင်းချောင်းတွေပြောဆိုတော့ဘလောင်းနေချဖို့ကိစ္စလည်းလုပ်ကြတယ်ကျော်ရက်လေးရလောင်းကိုအိမ်ပေါ်မှာမထားဘဲနဲ့အိမ်ရှိမှာဆင်းရိုက်ပြီးအခေါင်းနဲ့ထည့်တယ်။ညဘက်ကိုရောက်တော့အာသူဝဆောင်းတဲ့သူတွေကဝိုင်းဖွဲ့ထမ်းပြီးစကားပြောတဲ့ချိန်ဘုံကလုံးဖြောင်းဆိုတဲ့တန်ကအိမ်နောက်ဖက်ခြံထဲကနေထွက်ပေါ်လာတယ်။ဒီလိုကြားလိုက်ရတဲ့တညောင်းအာသူဝဆောင်းတဲ့သူတွေလမ်းပြန်သွားပြီးတော့မချမ်းပုံများလာလာလားမသိဘူးနော်။အဖွဲတွေကတေးရဲ့အကြောက်တဆုံဖြစ်တဲ့ကိုငရဲ့စကားကြောင့်ပဲအာသူဝဆောင်းတဲ့သူတွေကြည့်လိုက်ကြရဲကိုငယ်မင်းကတော့လေကြောက်တတ်တာလုံရောကွာအဲ့ဒါအိမ်နောက်ဘက်ကတေကင်ကျူးကြတာကွာတေတဲ့သူကတေပြီတေပြီလို့ဘယ်ဘွားရောက်နေပြီလဲတော့မသိပဲနဲ့တိတ်လဲဆွဲလက်မထားစမှာနဲ့ကွာအာသူကစောင်းနေကြသူတို့ရဲ့စကားကြောင့်ကိုငယ်တယောက်စိတ်သက်သာရသွားတယ်ကိုမြမအခုခမရအမလည်းစုံးပြီဆိုတော့ဒီအိမ်နဲ့ချံကိုခမရပိုင်ပြီပါဟုတ်လားကိုငယ်စကားကြောင့်ပဲကိုမြင့်မောင်ကကျုပ်မယူပါဘူးဗျာအခုရောင်မကဘုံကြီးကျောင်းမြေမရှိသေးဘူးဆိုတော့ဒီအိမ်ထဲမြေကိုတော့ဘုံကြီးကျောင်းအတွက်လုံမလို့စေကူထားတယ်အမလည်းကုသူရတာပါဗျာကိုမြင့်မောင်ရဲ့စကားကြောင့်အာသေးဝဆောင်းတဲ့သူတွေအားလုံးအံ့ဩဝမ်းသာကုန်တယ်ဟာကောင်းလိုက်တာဗျာဒါမျိုးမှအလူလို့ခေါ်တာဒီတက်မကစီးပွားတက်အောင်ပါကိုမြင့်မောင်ကိုကောင်းကြီးအော်ပါပေးတဲ့နဲ့စုံညာသွားတဲ့ချိန်မှာပဲဟာတော်ပြီအလောင်းစင်ကြီးကျိုးချပြီချက်တဲ့ကောင်တွေတခြားခိုင်အောင်မရဘူးကွာပြဿနာပဲဘာကြီးတို့မင်းကစုံငေါက်ပြီးတော့အလောင်းရှိရဘက်ကိုကမန်ကရန်ထားပြီးသွားတယ်အလောင်းစင်ပြိုကျတဲ့တန်ကြောင့်အင်းနာချင်းလည်းထွက်လာတယ်ဟာလို့လုံးကြပါအောင်အလောင်းစင်ပြိုတယ်ဆိုတာနမိတ်မကောင်းဘူးမချမ်းမုံကလည်းစိတ်ကြမ်းလူကြမ်းနဲ့ဒုက္ခတော့ရောက်တော့မှာပဲဘာကြီးထွန်းမြင့်တယောက်အလောင်းစင်တော်ကိုရောက်တော့မြလုံးကြီးပြူကပါစက်ထဲမှာလဲကတော့ကမစစ်ကိုကြိုက်ထားတဲ့မ
မချမ်းပုံတော့ကိုမြင်ရတယ်။ဘာကြီးထွန်းမြင့်တော့မကြောက်တဲ့သူတော်နောက်ကိုလည်းဆုပ်ပါပြီးတော့မြင့်မမင်းအမကိုရေချိုးပြီးတော့မျက်လုံးပွင့်နေရလား။မပွင့်ဘူးပါကြီးမျက်လုံးကစုံမိတ်နေတာဗျ။အခုမှဘယ်လိုဖြစ်လို့ပွင့်လာလဲမသိဘူး။သူ့အိမ်ကများစိတ်မချလို့လား။မြင့်မုံစကားကိုဘာကြီးထွန်းမြင့်ဘာမှမပြောတော့ဘဲနဲ့အလောင်းကိုနေရာတကျပြန်ထားလို့ပြိုကျနေတဲ့စင်ကိုတဲ့သားနဲ့ထပ်ပို့ပြီးတော့ကြိုက်ခိုင်းတယ်။လောင်းစင်ကိစ္စပြီးတော့အိမ်ပေါ်ရောက်တော့စင်ရိုက်တဲ့နေရာမှာပါတယ်ကိုစန်းသူက။ဘာကြီးထုံးမြင့်ဟေးဘာတော့ကခုနကအလောင်းကိုပင်တော့တော်ရုံနဲ့ပင်လို့မရဘူးဗျ။အပေါ်ကနေတယောက်ကတက်ထိုင်ထားတယ်လို့လဲနေတာ။ဟေးဟုတ်လား။မင်းတို့စိတ်ထင်တာဖြစ်မှာပါကွာ။နောက်တစ်ခုရှိသေးတယ်ဗျ။ကျွန်တော်နေလေကအခေါင်းစင်ရိုက်တော့တေချာရိုက်ခဲ့တာ။အခုကျိုးတဲ့နေရာကိုကြည့်တော့ခြေထောက်နဲ့ကန်ချိုးထားတယ်လို့ဖြစ်နေတာ။သူ့လိုကျူတာတော့မဖြစ်နိုင်ဘူးဗျ။အေးမင်းပြောတာငါသဘောပေါက်တယ်။အခုအိမ်မကလူတွေရှိတယ်။တခြားလူတွေလည်းကြောက်လန့်ကုန်နေမယ်။နေချပြီမှဘာဆက်ဖြစ်မလဲဆိုတာကြည့်ကြတာပေါ့ကွာ။ဘာကြီးထွန်းမြင့်ရဲ့စကားကြောင့်ပဲကိုစံတို့ဘာမှစမပြောတော့ပဲနဲ့ပကံထဲမှာထည့်ထားတဲ့ပဲကြီးလောက်ကိုယူကဝါနေလိုက်ပါတယ်။နောက်နေ့မှအလောင်းကိုမြင်ချတော့ကြွားရဲတလေအတိုင်းပဲအလောင်းဆော့ကြတယ်။အလောင်းဆော့တယ်ဆိုတာကတဲ့တဲ့လူကိုနောက်ဆုံးကြည့်မှပျော်ရွှင်ရင်ဖြစ်အောင်လို့လေးဘက်လေးတဲ့ဝလုံးလေးနဲ့ကြည့်ပြီးတော့လှုပ်ရမ်းတာပါအလောင်းကိုတန်းဆော့ရင်လည်းတုတ်တန်ကိုသွားတဲ့ချိန်မှာစံတို့အလောင်းကဖြည်းဖြည်းလေးလာတယ်ကွာငါလုံးဝမခံနိုင်တော့ဘူးဟုတ်တယ်ကွာတုတ်တန်အဝင်ရောက်ခနေလေးပို့ပြီးတော့လေးလာတယ်ငါလည်းပခုံးတွေကျိန်းနေပြီကွာစံတို့တယောက်ဘေးကနေရောက်ကိုကြည့်တော့သူတို့လည်းမတက်မသားဖြစ်တာကိုတွေ့ရတယ်လူချင်းမယ်အလောင်းထက်မှကလာသားတွေဒီနားကိုလာခဲ့အာသူမပို့တဲ့ထဲမှာအပြိုလေးတွေပါတော့အလောင်းထက်နာတော့မနိုင်ဘူးဆိုပြီးတော့ကဲ့ရဲ့မှာဆိုလို့ကျိတ်မိတ်ထန်းနေတဲ့ချင်းဘာကြီးထုံးမြင့်ရဲ့စကားကိုကြတော့စံထုတ်တယောက်ဝမ်းသာသွားတယ်ဟေးဟေးမရကြနဲ့လမ်းလျှောက်နေလေကြစံထုတ်တဲ့လောင်းစင်ကိုတခြားကလာသားတွေကိုပေးပြီးတော့ဘေးကနေလိုက်သွားတယ်တုတ်တန်ကိုရောက်တော့အစိမ့်တွေပြတဲ့အတွက်မိတယုံပြီးတော့ပြန်လာခဲ့ကြတယ်ညာဘက်ကိုရောက်တော့အာသူဝဆောင်တဲ့ကလာသားတွေကိုမြင့်မောင်ကကြက်တကောင်နဲ့ဂိုးစီတလုံးပြေးလို့ချက်စားဖို့ပြင်နေချိန်မှာဘေးကိုအခုံးလေးပုတ်ပြီးရောက်လာတဲ့ရေထန်းသမားလှကျော်ကိုတွေ့ရတယ်။ဟဲ့ကောင်လှကျော်အခုံးတကန်ကိုင်းနဲ့ဘာဖြစ်နေရလဲ။ဘာဖြစ်ရမှာလဲကွာ။နေ့တွေကကိုစံထူတို့နဲ့လောင်းစင်ထန်းနေလေ။လောင်းစင်ကတုတ်တန်အဝင်လည်းရောက်ရောမတရားလေးလာတာကွာ။ကျုပ်လည်းရောက်ခံနေပြီမလို့အန်ကျိပြီးထန်းခဲ့ရတာကိုစံထူးတို့ထဏကြတော့ဘာမှလည်းမဖြစ်ဘူးလှကျော်စကားကိုကြတော့စံထူးကမနာကျင်အောင်ဆောင်ပြီးတော့ဟာမင်းတို့ရေထန်းနေကြကောင်းကဒီလောက်လာလို့နေတယ်ငါတို့ထဏကြတော့ဘာမှမဖြစ်ပါလားကွာမသိတော့ပါဘူးဗျာထူးစံကတော့အမှန်ပဲဗျာအခုရောကြက်မွေးနှုတ်ဖို့အတွက်လုပ်ပြရအောင်မလားကောင်းတာပါကွာမင်းကမွေးနှုတ်တာငါကတမို့တဲ့အောင်မယ်စံထုတ်ကပြောပြောဆိုဆိုမိဖို့ကြောင့်ပကိုထွက်သွားတယ်။လာကြော်တယောက်ကြက်ကိုအမွှင်းတော်ရင်းနဲ့ဘိုက်ထဲကတစ်ချက်ကျစ်လာသလိုလုံးလက်စားကြက်ကိုချပြီးတော့အင်နာချီကပကိုထွက်ခဲ့တယ်။ရွာအိမ်နေမို့လို့အင်နာကအိမ်ရဲ့အနောက်လမ်းလမ်းမှာထားတဲ့အတွက်အင်နာကိုရောက်ဖို့တော့လေခြေလမ်း20လောက်ရှောက်ရတယ်။လာကြော်တယောက်ဘိုက်ကိုလက်နဲ့ပိတ်ပြီးတော့လာရောင်ကိုအကူကရှောက်လိုက်နေအင်နာရှိကိုရောက်တော့တကားဆော့ဖွင့်တဲ့ချိန်မှာဟုတ်တဲ့တိတ်တည်းလာကျော်အော်တန်နဲ့တူတူတက်သွားတယ်။လာကျော်အော်တန်ကြတော့အမော်ကလူတွေပြေးဆင်းလာပြီးဟိုချီကနှိမ့်နေပြေးလိုက်တော့မှသတိပြန်လည်တာကိုတွေ့ရတယ်။လာကျော်ဒီလောက်ထိဖြစ်အောင်လို့မင်းပါများမြင်လိုက်လို့လေ။ဘာကြီးထုံးမြင့်ရဲ့မိကိုမဖြစ်နိုင်သေးပဲနဲ့ရေတက်ကြပါ။မိကလူတွေလည်းရေတစ်ခွက်ခပ်ပြီးတက်လိုက်တော့မှအိမ်သာတက်ချင်လို့အိမ်သာတကားကိုဆော်ခွင်းတာအိမ်သာထဲမှာငုံလို့ထိုင်ပြီးတော့ကျွန်တော်ကိုကြည့်နေတဲ့မကျမ်းမုံကိုမြင်ရတယ်မကျမ်းမုံမကျမ်းမုံဒီမှာရှိတယ်ဗျလှကျော်စိတ်ကိုထိန်းသိမ်းကွာဆန်ထူးဒီကောင်ကိုအိမ်ပြန်ပို့လိုက်သူတတော်ကိုကြောက်နေတာဆန်ထူးလည်းလှကျော်ကိုတွေ့ပြီးတော့အိမ်ပြန်ပို့ကမကျမ်းမုံအိမ်ဘက်ကိုပြန်လာတဲ့ချိန်နှာခေါင်းထဲမှာအပုံနဲ့နေရလာတယ်ဒီတော့ဆန်ထူးလည်းလမ်းဘေးမှာခွေးတွေများတည်နေတာဆိုပြီးလက်ကြည့်ပေမဲ့ဘာမှမတွေ့ရဘူးဒီချိန်မှာသူ့ရဲ့ပကုံးမော်ကိုရေးရေးဆူရွှဲနေတဲ့လက်တစ်ဖက်ကကြားလာတယ်
စံထုလက်မရေတရေနဲ့အနောက်ကိုလှည့်ကြည့်တော့မချမ်းမုံရဲ့ဖောရောင်လေးမျက်နှာကိုတွေ့ရပြီးတော့ကြက်တီသေးသွားတဲ့ချိန်ငါကြက်တာစားခြင်းနဲ့ဆိုတဲ့အတန်အန်းအကြီးကိုထကြတော့စံထုတယောက်ကြောက်လန့်နေကြနဲ့တုတ်ချစ်တိမ်ပြီးတော့ပြေးတယ်ပါကြီးထုံးမြင်ပါကြီးလေကားဘုတ်ကိုလေးဘက်ထောက်တက်လာတဲ့စံထုကမြင်တော့အိမ်ပေါ်မှာရှိတဲ့သူတွေအားလုံးစင်လာတယ်ဟောလာပြန်ပြီနောက်တယောက်ဘာဖြစ်တာလဲမချမ်းမုံကျွန်တော်နောက်မှာပါလာတယ်ဗျသူမျက်နှာကြီးကဖူးရောက်ပြီးတော့ကြောက်ဖို့ကောင်းလိုက်တာကျွန်တော်မနေရတော့ဘူးယာကျွန်တော်အိမ်ပြန်ပို့ပေးပါအချိန်လေးကတဖြည်းဖြည်းဆိုးလာတာမို့လို့ဘာကြီးထုံးမြင့်ကမြင့်မောင်ကိုခေါ်ကမြင့်မဒီအိမ်ကိုတော့လောလောဆယ်ကွာပိတ်ထားလိုက်တော့မင်းအမရစ်လိုက်ကြရင်ဟိုဘက်ရွာကတန်ခါး၅ပါးပြင်ပြီးတော့ဆုံးတုတ်ပေးလိုက်သူကတော့ရက်မလဲမချင်းကြုံမမဟုတ်ဘူးကွာဘာကြီးထုံးမြင့်ရဲ့စကားကိုမြင့်မောင်ကစောတကမတက်တော့ပဲအိမ်ကိုချက်ချင်းပဲတုတ်ပေးကထလာခဲ့တယ်။အိမ်ထဲကနေထွက်တဲ့ချိန်မှာပဲခြံနောက်ဘက်ကနေတဟားနဲ့အော်ရီတန်ကိုအကုန်လုံးကြားလိုက်ရတာကြောင့်တုတ်ချစ်တယ်ပြီးတော့ပြေးကြတယ်။အဲဒီကစားလို့မကျမ်းမို့အိရှိကဖက်သွားနေအောင်မျက်ဆောင်မထုတ်ရတော့ဘူး။ညဘက်ဒီဆိုလဲအိမ်ထဲမှာလှုပ်ရှားသွားလာနေတဲ့အတန်တွေခြံထဲမှာလမ်းလျှောက်နေတဲ့မကျမ်းမို့ကိုရွာသားတွေကတွေ့ရတယ်။မျက်မှောင်လည်းရက်လည်စွန့်တုတ်တဲ့နေမှာအိမ်ကိုပေါက်လိုက်တော့အိမ်ထဲမှာလူတစ်ယောက်နေထားတယ်လို့တန်ရှင်းနေတာကိုလည်းထူးဆန်းစွာမြင်တွေ့ရတယ်။စုံတော့အမြဝေပြီးတော့အင်ကိုတော့ပိတ်တယ်။ဒီလိုနဲ့ရက်တိလာတွေကြတဲ့အထိအိမ်ထဲမှာအတံပလန်တွေကိုဆက်ပြီးတော့ကြားနေရတော့မယ်။လူမနေတာကြားတဲ့အတွက်ခြံထဲမှာပေါက်နေတဲ့ပင်တွေကနေတီးတဲ့အသီးတွေကမြေကြီးပေါ်မှာပြန့်ကျဲနေကြတာကိုမြင်တဲ့ရွာသားတချို့ကဝင်ကောက်ချင်မိမဲ့မကျမ်းမုံကိုကြောက်လို့ဘယ်သူမှမဝင်ရဘူး။ဒီလိုနဲ့မကျမ်းမုံတို့ခြံထဲကိုအသေးဝင်ကူးရရင်ဘလောင်ပေးမယ်ဆိုပြီးတော့လောင်ကြီးတစ်ခုကဖြစ်ပေါ်လာတယ်။တနေ့မှာစံထုမင်းနဲ့လှကြော်ကိုရံမုံက၆တဲ့စရာတကယ်လားရွာချင်းဖက်မှတ်ကြီးရဲ့စကားကြောင့်ထန်းရီတောင်းနေတဲ့စံထုကမင်းမယုံရင်သူ့ရဲ့ channel ကိုညဘက်ဝင်ကြည့်ပါလား၆မ၆သိရတာပေါ့ကွာဟာရံမုံစကားငါရဲ့အချစ်ဦးကငါဝင်ရင်သူ၆မမဟုတ်ဘူးမှတ်ကြီးကစကားကိုပြောပြီးတော့ထန်းရီတစ်ခုကိုမောတော့တယ်ဒါဆိုမင်းသူ့ channel ကဒိုးရင်ဩဇာတိကိုခူးခဲနိုင်တော့ဒီထန်းတော့မှတစ်ပတ်အတွင်းမှာကျက်တလောက်တော့ငါရှိမယ်ကွာအေးမခူးနိုင်ခဲ့ရင်တော့ငါတို့တော့တည်းမြမရှိရလိမ့်မယ်စိတ်လိုက်လေကွာငါကအစာတွေကကိုယုံကုန်မယုံလားဒီညစင်နာကြီးသူ့ channel ဝင်ပြီးတော့ဒိုးရင်ဩဇာတိခူးခဲမယ်မင်းတို့မယုံရင်တော့အဝေးကနေကြည့်နေငါတကယ်တော့မတော်သိအောင်လို့ငါကောင်းမှခေါင်းဆုံးပြီးပါတက်တော်မယ်စံထူးနဲ့မှတ်ကြည့်တို့ရဲ့လောင်စာကိုထတော်တစ်ခုလုံးစိတ်ဝင်စားသွားကြတယ်။စံထူးနဲ့တူတူကြုံခဲ့ရတဲ့သူတွေကတော့မှတ်ကြည့်ဘလို့ပဲပုံများထပ်ပြေးမလဲဆိုတာပြောနေကြသလိုမှတ်ကြည့်ဘက်ကလည်းလူတွေကလည်းထမ်းရည်အဝါတောက်ရမယ်အခွင့်အရေးကိုလက်မလွတ်တာမှန်ချောင်းကိုထောက်ခံကြတယ်။ညဘက်ရောက်တော့မှတ်ကြည့်ကခေါင်းမဆွတ်ထားတဲ့မိကိုတက်ပြီးမကျမ်းပုံအိမ်လာကိုသွားတာကိုစံထူးတို့အဝေးကနေကြားရတယ်။မှတ်ကြည့်ကအရက်ကိုမိုးနေအောင်တောက်ထားတော့စိတ်ကကြွတဲ့ချိန်ခြံထဲကိုတော့ရောက်ပြီကိုကောင်းနေပြောတဲ့ဒိုးရင်ဩဇာပင်ကဘယ်နှမလဲတယောက်တည်းရေရွပြီးတော့ဒိုးရင်ဩဇာပင်ကိုရှာနေတော့ဟာဟိုမှာတွေ့ပြီဘသူမှမခုလို့ထင်းနေမှက်နေတာပဲလာထားတလုံးဆိုပြီးတော့အညာကနေချွေလိုက်ပြီးတော့လုံကြီးကုံစားလေးကိုထည့်တယ်တော်ပြီတလုံးမခုမယ်မနဲ့ပြန်ထမ်းရအဝါတော့ရပြီမှတ်ကြီးလဲဒိုးရင်ဩဇာပင်အောက်ကနေထွက်တဲ့ချိန်မှာမှတ်ကြီးအပေမအသေးတွေများကြီးပဲထပ်ကူပါအောင်ဆိုတဲ့အတန်ကိုကြားလိုက်ရတယ်ဘာတူလဲကွာငါဘာသာငါခူးကျင်တယ်လို့ခုံးမယ်အမိတ်လာမပေးနဲ့ဟဲငါ channel ကိုလည်းငါရဲ့အခွင့်မရှိပဲဝင်သေးတယ်ငါကိုဘာကောင်မှထင်နေလဲဟမ်ဝမ်းကောင်းတဲ့ကြီးနဲ့ပြောတာကြားလို့မှတ်ကြီးလဲအပေမမောကြီးတော့အပေငေါ်ချားမှစောင်းစောင်းထိုင်နေတဲ့ဂျမ်းမုံကိုတွေ့ရတယ်မျက်နှာတစ်ခုလုံးကပုတ်ပွားနေပြီးအရေးကြီးယူချနေတဲ့ဂျမ်းမုံကမဲနဲ့နေရဲ့သွားတွေပေါအောင်ရေပြရတယ်မှတ်ကြီးလာကူးစက်မှာအဲ့ဒီချိန်မှာမှတ်ကြီးလည်းလုံကြီးတော်မနိုင်မနဲ့ခြံလေးကနေပြေးတော့တယ်အိမ်လေးကဖြစ်ခဲ့တာတွေကြောင့်မှတ်ကြီးတယောက်ခုနှစ်ရက်လောက်ဖြာသွားတယ်အဖြာပြောက်တဲ့ချိန်မှာတော့စံထူးတို့တောက်ထားတဲ့ထန်းရုပ်ကိုထပ်ပြီးတော့ရှင်းရပြန်တယ်ဒီလိုနဲ့မကျမ်းပုံအိမ်ဝင်တွေကိုနောက်ထပ်ဘသူမှမဝင်ရတော့ဘူးမြင်းမောင်တယောက်အမဖြစ်သူအိမ်ကိုဘုံကြီးเจ้าမျိုးကိုပြို့ဖို့အတွက်စိတ်ကူးထားပေမဲ့
အခုလိုဖြစ်တဲ့ကြောင့်မလို့ဖြစ်သေးပဲနဲ့လေယာကိစ္စတွေနဲ့သာအလုံးရှုံနေကြတယ်။တရမမျက်မှောင်အင်းအောင်မှာရင်းနှီးတောင်းနေတော့ခြံထဲကိုယောဂီအင်ဂျင်ဝတ်တဲ့လူငယ်၃ယောက်ဝင်ရောက်လာတာကိုတွေ့ရတယ်။ဘသူ့ကိုမှမမေ့မမြဲမဲ့ဝင်လာတဲ့လူငယ်၃ယောက်ကိုမြင်တော့မျက်မှောင်ကဘာကိစ္စရှိလို့လဲ။မျက်မှောင်ရဲ့စကားကိုအယံမင်းမြင့်အသားလဲလဲနဲ့လူကဒီရောက်မှဖုန်းကြောင်းမြေလူကိုစစ်တင်ပြီးကမှကြောင်တစ်ခုကြောင့်အခုဒီအလူကအထမမြောက်သေးဘူးလို့ကြားလို့ဝင်လာခဲ့တာပါဟုတ်တယ်ဗျကျုပ်ကအဲ့ဒီအိမ်ရဲ့ပိုင်ရှင်မှာအမှားဖြစ်သူစုံမိကလေးကဘသူမှအိမ်ထဲခြံထဲကိုမဝင်ရတော့ဘူးမြင့်မောင်ရဲ့စကားကိုကြားတော့ဖြင်းချမ်းယောဂီအိမ်ကိုထားတဲ့လူငယ်ကဒါဆိုကျုပ်တို့တွေကိုညီပေးပါမယ်အဲ့ဒီအိမ်မှာတန်ဖိုးကြီးပစ္စည်းများကျန်ပါသေးလားတန်ဖိုးကြီးပစ္စည်းတွေတော့မကျန်တော့ဘူးဗျဘာများဖြစ်လို့လဲဒါဆိုကျုပ်တို့ကိုအိမ်တော့လေးပေးပါလားကျွတ်တို့ကအလူအထမမြအောင်လို့မိမဆွနေတဲ့ပုံကိုနှင်ထုတ်ပေးပါမယ်။ဒါဆိုခမရတို့ကပျော်ကကုတဲ့ဆရာလေးလား။မြင့်မောင်ရဲ့စကားကြောင့်တုံးရောက်ထဲမှာဥပရိယအကောင်းဆုံးလူငယ်ကကျွတ်တို့ကခေါင်းရဲ့သားသမီးတွေကိုကူညီပေးနေတဲ့လူတွေပါ။အခုကိစ္စအဆင်ပြေရင်ဖုန်းကြောင်းမြင်နေရရမယ်ဆိုတော့အခမဲ့လာပြီးတော့ကူညီတာပါ။ဟာဒါဆိုရင်တော့အဆင်သင့်လိုက်တာဗျာ။ကျုပ်အိမ်တော့ပြင်မယ်ခဏလေးစား။မြမောင်ကပြောပြီးတာနဲ့အိမ်မောင်ကနတက်သွားတယ်။ပြန်ဆင်းလာတဲ့ချိန်မှာတက်ထဲမှာတော်တော်လေးလေးပါလာခဲ့တယ်။ဒါကအိမ်တော့ဒါကချမ်းတော့ပါ။ဂျွာလူကြီးတွေနဲ့အိနီနာကြီးတွေကိုလည်းကြောက်ပြောထားပေးမယ်။ကျန်တာဘာများလို့အသေးလဲ။ထူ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 တော့မလို့ဘူး။မနဲ့ပြန်မနဲ့အိမ်ကိုတယောက်ကင်မုန်းနေနဲ့စေဖို့နဲ့မြေအနေငယ်လှမ်းဖို့ပဲလို့ရတယ်။မနဲ့ပြန်ကြရင်တော့အိမ်မှာရှိတဲ့ကျောအမကဘသူ့ကိုမှအနောက်ရှက်မပေးတော့ဘူးဟုတ်လား။မင်းမောင်ရဲ့အမေကိုလူငယ်ကဘာမှပြန်မပြေပဲနဲ့ပြုံးယုံတာပြုံးပြပြီးတော့ခြံထဲကနေပြန်ထွက်သွားတယ်။လူငယ်၃ယောက်လည်းမင်းမောင်ပြောတဲ့အိမ်ရှိကိုရောက်တော့အရင်မဝင်သေးပဲနဲ့လုံမနေတာကြာပြီဖြစ်တဲ့အတွက်အိမ်နဲ့ခြံကိုဆုံးခွာသွားတဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ကိုပြင်ဖိတ်တယ်။ပြင်ဖိတ်ပြီးတော့ခြံတကားကိုဖွင့်ကအထက်ကိုဝင်လာတယ်။အိမ်တကားဖွင့်တဲ့ချိန်မှာတော့အထက်ကနေအရန်ကိုအော်ဂရီဆန်စရာကောင်းတဲ့အပုံနဲ့ကစီကြုံနေပြန်တယ်။ဆရာအိမ်ကအချင်းတွေတော့စိုးတာပဲနော်စိုးတာပေါ့ကွာဒါကြောင့်လေဘသူမှမနေရတာအရင်နေခဲ့တဲ့အိမ်ရှင်ကဒီအိမ်နဲ့မြေကိုစိတ်ဆွဲနေတဲ့ကြောင့်ပြေးပြီးတာတော့ဘဝမကူးနိုင်ရှာဘူးအရန်ကိုတနာစရာကောင်းတဲ့ဘဝတွေပါလားအောင်မြတ်တာကစိတ်မကောင်းဖြစ်တဲ့လေတန်းနဲ့ပြောပြီးတော့အိမ်ထဲကိုဝင်လာခဲ့တယ်ဆရာအိမ်ထဲမှာလူနေထားတယ်လို့ပဲတန့်ရှင်းနေတာပဲလူမနေတာကြာပြီဆိုပေမဲ့ဖုန်းနဲ့အမိုက်တွေလည်းမရှိဘူးနော်ဒါကတော့ကွာတိတ်တဲ့သူရဲ့စိတ်ကသူ့အိမ်ကိုဆွဲနေတဲ့အတွက်တာမန်လူတွေလိုလောက်ကင်နေတာလည်းဖြစ်နိုင်တယ်အချင်းတွေကတော့စောင့်ကြည့်ရမှာပဲအောင်မြတ်သားလည်းအိမ်ပေါ်ရောက်တာနဲ့ဖခင်ကျောင်းဆောင်ဘောကဖခင်စင်းလူတော်ကိုစိတ်ကြောတန့်စမီခြံထဲမှာပေါင်နေတဲ့ရွက်လာပန်းအနုလေးတွေကိုချိုးပြီးတော့ပန်းဆက်ကြတယ်ဖခင်ကျောင်းတန့်ရှင်းလုပ်တဲ့ချိန်မှာအလင်းရောင်ကမှောင်စားပြုတ်ပြီမလို့ဖခင်နိုင်အမှုတိုင်းဥစော်ပြီးတော့ဆရာတပည့်တုံးရောက်ဖခင်ဝပြုတ်ကတရားထိုင်နေတရားထိုင်နေတဲ့ချိန်မှာလေကားဘော့ကိုလူတယောက်ခြေဆောင်မိတက်လာတဲ့တန်ကိုကြားရတယ်။ခြေတန်ကအောင်မဲတာတော်နာကိုရောက်တော့ခဏညင်သွားပြီးတိတ်မကြခင်မှာတောက်ခေါက်တန်နဲ့တူတူမိမတယောက်ရဲ့စေရေးတိုင်းတော်တန်ကိုလည်းအတိုင်းသာကြားလိုက်ရတယ်။အောင်မဲတာတို့လည်းဖျားရှိကိုတရားထိုင်ပြီးတော့အမြတမ်းဝေပြီးတဲ့ချိန်မှာလေကားကနေပြန်ဆင်းသွားတဲ့တန်ကိုထပ်ပြီးတော့ကြားရပြန်တယ်။အမြတမ်းဝေပြီးတော့ဖျားသိမ့်ရှိမှာဆရာတပည့်တွေထိုင်နေတော့ရှိသေးတယ်။အိမ်တော်ဖေးခန်းထဲကနေအိုးခွက်ပကန်တွေတဝုံဝုံကြောက်ခွက်တဲ့တန်တွေကိုကြားတော့တခိုင်ကဆရာအိမ်ထဲမှာဘာမှမရှိပဲနဲ့အိုးခွက်ပကန်တန်တွေကကြားနေရတယ်။ဒီအိမ်မှာနေတဲ့မျိုးသမီးကကျွန်တော်တို့မနေနိုင်အောင်လို့ခြောက်လှန့်နေတာဖြစ်မယ်။ဟုတ်တယ်ကွာ။သူကငါတို့မနေနိုင်အောင်ခြောက်လှန့်နေတာတောက်ရ။ဖျားစင်ရှိမှစီတာပြီးတော့လွယ်တဲ့ကရေဘူးကိုယူလာပေးကွာ။တောက်ရလည်းအောင်မြတ်သားပြောတဲ့အတိုင်းဖျားစင်ရှိမှစီချလိုက်ပြီးလူအိတ်ထဲကတောက်ရေဘူးကိုအောင်မြတ်သားစီကိုပေးတယ်။အောင်မြတ်သားကရေဘူးကိုကင်ပြီးတော့အကျွန်ုပ်ဒီဒီလောကထဲရောက်တဲ့ချိန်ကစလို့မိသူတူဦးတယောက်ပေါ်မှာမတရားမလုပ်ခဲ့ပါ။တော့ဝါစိတ်နဲ့လေအတူတချောင်းမှာယုံငခြင်းမရှိခဲ့ပါ။မေတ္တာစေတနာအရင်ခံပြီးတော့ခေါင်းရဲ့သားသမီးတွေရဲ့အကျိုးကိုသာကိုညီဆောင်ရွက်ခဲ့ပါတယ်။ဒီသစ္စာစကားမှန်ကန်ပါကဤရေနဲ့ထိတဲ့သူဒီလူကောင်းစင်စစ်အေကံဖြစ်ပါကဆိုင်ဆိုင်ရည်တည်းမြအေးမြပြီးမကောင်းမှုပြုလို့သူဖြစ်ပါက
ငရဲမိတမပူလောင်ရပါစေဆိုပြီးတစ္ဆာစုံကရေဘူးကိုရှေ့မှာချတယ်။အောင်မြတ်ကလည်းရေမှန်းဘူးကျမ်းမြေပေါ်ကျတာနဲ့တပြိုင်နက်ဒီအိမ်နဲ့ခြံတည်းဘုရားသားတန်ဃာတော်တွေအတွက်ရေသူထားတဲ့နေရာဖြစ်လို့ဒီအိမ်နဲ့ခြံထဲကိုဝင်လာတဲ့သူမှန်သမျှရုပ်ရင်းဖြစ်စေအတန်ရင်းဖြစ်စေအနံ့ဖြစ်ဖြစ်စေအနောက်ရှက်ပေးနေသူကျုပ်ရဲ့အရှိကိုအခုချက်ချင်းရောက်စေဆိုပြီးအမိန့်ပြန်လိုက်တာနဲ့အိမ်ခေါင်းမိုးထုတ်တံပေါ်ကနေစောက်ထိုးဆင်းလာတဲ့မိမတယောက်ကိုတွေ့ရတယ်။သပင်ဖလားချပြီးစောက်ထိုးဆင်းလာတဲ့မိမကတောင်းရစီတားထားတဲ့နေရာရောက်တော့ချိတ်ဆက်မတိုးဘဲနဲ့ကြောပေးထိုင်ကငါ့ကိုခေါ်တာဘာလို့ခုလဲ။တင်းကိုနားဝင်အောင်ပြောဆိုဖို့ခေါ်ရခြင်းဖြစ်တယ်။တင်းဟာလူဘွားကနေအချားဘွားကိုရောက်နေပြီဖြစ်ပေမဲ့ဘာကြောင့်ဒီအိမ်နဲ့ဒီချံကိုဆွဲလန်းပြီးတော့တတ်မှတ်နေရတာလဲ။အောင်မေတ္တာစကားကိုကြားတော့ကြောပေးထိုင်နေတဲ့မိမကဒါငါအိမ်ငါမိဘတွေကအမွေပေးထားတာငါဘယ်ဘွားရောက်ဒီမှာပဲနေမယ်ငယ်တော့ကငါချောက်လန်းတာဘာလို့ကြောက်ခံမပြတာလဲအရင်လူတွေတော့ကဆိုဒီချင်းဆိုရင်ပြေးပြီကျွတ်တို့ကတင်တိထားတဲ့တာမန်လူတွေနဲ့မတူတာကိုရောသတိထားမိလားတင်းကိုကြုတ်ခေါ်တဲ့ချိန်မှာတင်းဘာကြောင့်ကြုတ်ရှိကိုကြောက်လာခဲ့တာလဲ။ဩမလာလို့ပဲရမလဲငင်းခေါ်တဲ့ချိန်မှာငါတကောလုံးကမေးပူဟတ်ထားသလိုပူလောင်နေတာဒါကြောင့်ငါဆင်းလာတာဒါဆိုကျွတ်တို့ပညာဆန်းကိုတင်သိပြီထင်ပါတယ်ကျွတ်တို့အခုတင့်ကိုနာကျင်အောင်လည်းမလုပ်ဘူးပူလောင်လည်းမလုပ်ဘူးတင့်ကြုတ်ပြောတာကိုနားခံပေးပါငါအိမ်နဲ့ခြံထဲကနေမထွက်သွားခိုင်းနဲ့ငါဒီနေရာမှာပဲနေမယ်တင့်ကိုလည်းနေမထွက်ဘူးတင့်ဒီအိမ်ခြံထဲမှာနေလို့ရအောင်ကျုပ်ကူညီပေးမယ်တင့်ကလည်းဒီနေရာကိုဖုံးချောင်းကိုလှုပ်ဖို့အတွက်သဘောတူပေးပါဖုံးကြီးတွေကိုလှူလိုက်ရင်ငါ့ကိုဒီနေရာကနေမောင်းထုတ်လိုက်မယ်ငါမတော်ဘူးတင့်ကိုမောင်းမထုတ်ဘူးဆိုတာကျုပ်တို့တစ္ဆာသမားလေးနဲ့တိုင်တယ်တဲ့ကလေးလည်းပြေးတယ်။တင်းသားဒီနေရာမှာနေပြီမဲ့ဒီဌာနကလူတွေကိုမချောက်လန့်ပါနဲ့အဲ့ဒီကလေးကိုပြေးပါ။နေနှုတ်ရဲ့ဆွမ်းကိုငါမနိုင်လို့အလျှော်ပေးလိုက်တာနော်။ငါဒီနေရာမှာအမြဲနေအောင်လုပ်ပေး။နေနှုတ်တောင်းတဲ့ကလေးကိုပြေးမယ်။နောက်တစ်ခုပြောချင်တာကဒီနေရာကိုရောက်လာမဲ့ဘုံကြီးကသီလသမားလေးနဲ့ပြည့်စုံပါပဲ။ငါဖယ်ပေးမှာ။စိတ်ချပါ။တင်းစိတ်ကျင်နေအောင်စီစဉ်ပေးမယ်။တင်းဒီဘောကနေရောမကျွတ်လို့ချင်မူလား။ငါစစ်တိုင်းကြတဲ့ဘုံကြီးဖြစ်တော့ငါတိန်းထားတဲ့ပစ္စည်းတွေကိုလှုပ်ပြီးတော့တာလို့ခေါ်မယ်။အခုတော့ငါစောင့်ကြည့်အောင်မယ်။ကောင်းပြီ။တင်းကိုခြံထဲမှာပေါက်နေတဲ့တရက်ပင်ပေါ်မှာနေရာပေးပါမယ်။တင်းအဲ့ဒီနေရာမှာပဲနေပါ။နေတော့မို့လို့ငါငင်းခဏနော်။ငါသွားတော့မယ်။ဒီလိုပြောပြီးတော့အိမ်ပေါ်ကနေကြောပေးကဆင်းသွားခဲ့ပါလေ။အောင်မြတ်တာတို့လည်းဒီတစ်ခါပြပြလေးလေးအောင်မြင်သွားတဲ့အတွက်ကျေနပ်သွားပြီးတော့ဘုရားရှင်ရှေ့မှာညာရီတခုခဲ့တယ်။ညတကောင်ချင်ရောက်တော့ခြံရှိမှငုံနေတဲ့အမျိုးသမီးတဦးရဲ့အတန်းကိုကြားတယ်။မနေ့ရောက်တော့အိမ်ပိုင်ရှင်ကိုမြင့်မောင်ကိုအချိုးချောင်းပြောပြီးတော့အိမ်နှံခြံနှံကိုတယောက်ကင်မုန်းနဲ့ဖြန့်ခိုင်းတယ်။ကိုမြင့်မောင်တယောက်ကင်မုန်းဖြန့်ပြီးတဲ့အချိန်မှာလူငယ်၃ယောက်ကိုအစားအနာတော့မတွေ့ရတော့ဘူး။မြင့်မောင်လည်းအိမ်ထဲမျိုးကိုဖုံးချောင်းဖြစ်ရေးသက်ချလှုပ်ပြီးတလားလောက်ကြာမှတော့မြို့နယ်ကနေကြောင်းနိုင်ဆရာတော်တစ်ပါးကိုချပေးခဲ့တယ်။ဆရာတော်ရဲ့အနေထိုင်ပြောဆိုသီလသိက္ခာတွေကြောင့်ချောက်လန့်တဲ့နေမကြတော့ပဲနဲ့အခုဆိုစာသင်တိုင်းဖြစ်တော့တိုးတက်လာခဲ့တယ်။ကျောင်းနိုင်ဆရာတော်အစ်စ်ပြောင်းလာပြီးတော့တုံးနေကြမှာတင်ဆောင်းဖို့မြေတူရကနေမကြမ်းမုံမြုပ်နှံထားတဲ့ရွှေငွေပစ္စည်းတွေကိုရရှိခဲ့တယ်။ဆရာတော်ကလည်းမကြမ်းမုံရဲ့အလုပ်ပွဲဆိုပြီးမိန့်ခဲ့တယ်။တင်ဆောင်းပြီးတော့အလုပ်ရှင်မိမှာကျောင်းတက္ကမကြီးမကြမ်းမုံဆိုပြီးတော့ကပီထုတ်ပေးခဲ့တယ်။တင်ရည်တခြားပွဲရောက်တော့မကြမ်းမုံကိုရေစူးအမြတမ်းပေးဝေတဲ့ချိန်မှာဖုံးချောင်းမေးကတရက်ပင်ပေါ်ကနေတရသည်တွေတဖြည်းဖြည်းကြွေးကြတာကိုလည်းထူဆန်းစွာမြင်တွေ့ခဲ့ရတယ်။အဲ့နောက်ပိုင်းမှာတော့ဖုံးချောင်းထဲမှာစာအန်တန်တွေဖျားစာရုပ်စုတွေနဲ့ဖုံးလွှမ်းလာခဲ့ပါတယ်။မဖိခေါ်ပဲရုတ်တရက်ရောက်လာပြီးတော့ရုတ်တရက်ပျောက်ကွယ်သွားတဲ့လူငယ်၃ယောက်အကြောင်းကတော့စုံတော်မြိုင်မှာပုံမြင်တဖို့လိုကြံရခဲ့ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇာလံပြီးဆုံးပါပြီ။နာတော်ရာစင်တို့ချစ်ပိတ်သက်ကြီးလည်းစေချနာချင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။